အားလုံးပဲမင်္ဂလာပါလို့ပါခင်ဗျာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာကြီးရန်တိုင်းထုံးရဲ့နှစ်ပတ်စာပုံနာပြီဟောဆန်းကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောဆန်းကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကို subscribe မနေရဘူးဆိုရင် subscribe နေပြီးအားပေးသွားကြပါနောက်နေ့မြဟောဆန်းမြားနားဆင်နိုင်တဲ့အတွက်လိုက်ရန် share လေးလုပ်ပေးသွားဖို့မမေ့ကြပါနဲ့နော်အားလုံးတော့ချစ်မိတ်ဆွေချစ်ပရပေါင်းစိတ်ချမ်းသာခြင်းကိုယ်ကျမခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေဆုတောင်းမေတ္တာပို့သလိုက်ပါတယ်ခင်ဗျာကဲကူဆက်လက်ပြီးတော့ဆရာကြီးရန်တိုင်းထုံးရဲ့ဟောဆန်းကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါဦးခင်ဗျာဥစ္စာကနမတန်တူးရဲသားသမီးများရဲ့ကံကြမ္မာကံစာတာနဲ့ပတ်သက်ပြီးအလုံးမင်္ဂလာပါဗျာ။ကောင်းတာဆိုတာပြေးတာမြင်တာလေးဒီအတန်ဒီတင်ပြဆွေးနွေးဟောပြပေးပါမယ်။နောက်ထောင်းနဲ့ဆက်နဲ့ဒီ၄ခုနှစ်ဇန်နဝါရီကဒီကျောင်းမဆလို့ရှိရင်ဒုတိယပတ်နဲ့တတိယပတ်ပေါ့နော်။လာဝက်ကံစာတာလေးဆက်ဆက်တဲ့ဇန်နဝါရီလ16ရက်ကနေ31ရက်နှစ်ပတ်တာကာလမှာတန်တူးရဲသားသမီးများစိတ်မြန်လမ်းမြန်ဒေါသနဲ့မြန်တက်တယ်။မိသားစုရဲ့နဲ့ပတ်သက်ပြီးပေါက်ပွဲမှုတွေပြင်းထန်တက်တယ်။တန်တူးရဲသားသမီးများခင်ဗျာမိမိတို့ရဲ့မိခင်ဖားခင်မိသားစုဝင်အကြီးအကဲစိတ်သဘောထားမတိုက်ဆိုင်တာမိဘချင်းခိုင်ရန်ဖြစ်တာတနည်းအားဖြင့်အိမ်နောက်ကြီးနဲ့ပတ်သက်ပြီးဖြစ်တဲ့အတွက်စိတ်စည်းရဲ့အတော့ကတို့ကြုံတွေ့ရတတ်တယ်။ LINE ရှယ်ပေးတဲ့မိတ်ဆွေများကျေးဇူးတင်ပါတယ်။မင်္ဂလာညချမ်းပါခင်ဗျာ။နော်။ LINE လေးတွေ share လေးတွေအားပေးဖို့လည်းဆောင်ရွက်ကြည့်ရှုလိုက်ရပါ။တနည်းငွေတွေသားသမီးများခင်ဗျာ။တနည်းငွေတွေသားသမီးများဟာမိမိနဲ့အိမ်မိဘမိသားစုတို့နဲ့ပရိပက္ခခိုင်ရန်ဒေါသတို့ပေါပေါက်တတ်တယ်။နည်းနည်းလေးဆရာအနေနဲ့စာတဆက်ဆက်တာ21ရက်ကနေစပြီးတော့28ရက်လောက်အောင်အတော်အတွင်းမှာစိတ်ကိုထိမ့်ပြရမယ်စိတ်လို့ကိုလို့ဒေါသပေါက်ကဲမိတာတွေဖြစ်ပေါ်တတ်တဲ့အချိန်နေကန်စာတာရာသီတုံစိနှက်ခတ်ပေါက်ပြနေတဲ့အတွက်ခရုစိုက်ပြရမယ်ဒေါသစိတ်ကလေးနဲ့ထိမ့်ပြဖို့လုပ်မယ်နောက်စာတာဆက်ဆက်တာမှာဆိုလို့ရှိရင်အင်္ဂါသားသမီးစနေသားသမီးနည်းနည်းလေးခိုင်ရဒေါသတို့ပေါက်ပေါက်တတ်တဲ့အတွက်အင်္ဂါစနေတို့နဲ့တွေးဆောင်တဲ့အခိုက်ရင်ဆိုင်ကြုံတွေ့တဲ့အခိုက်ခရုစိုက်ပြပါအိမ်တော်ရှင်များအဖို့စာတာဆက်ဆက်တာအိမ်တော်ကြီးတင်းမြတ်တယ်မနမသားချင်းမိသားစုမိဘမတော်မှမိသားစုချမစိတ်ဝမ်းကွဲရတယ်မတော်လောက်အပ်တဲ့လူဝေးကိစ္စတွေရင်ဆိုင်ဖြည့်ရှင်းရခြင်းရှိလို့ဆရာအနေနဲ့ကယူဆိုင်ခိုင်းတာတတိထားပေးဖို့လိုအပ်တယ်တတိပြုဖို့လိုအပ်ပါပဲနော်နောက်ဆရာအနေနဲ့ဇာတာဆက်ဆက်တာအခိုက်မှာဆိုလို့ရှိရင်တနည်းတွေသားသမီးများဂျာမိုင်းဇာတာဆက်ဆက်တာမှာအစာအိမ်လာတာလိန်ထိုးလိန်အောင်နာနဲ့ပတ်သက်ပြီးအစာအိမ်ဂျာမိုင်းပိုင်းနဲ့ပတ်သက်ပြီးအစင်မပြေဘူးကယူဆိုင်ပေးရမယ်နော်ဂျာမိုင်းဇာတာပိုင်းမှာစီပိုင်းလုပ်ငန်းမှာတော့ကြမ်းကြနေတဲ့လုပ်ငန်းကိစ္စရက်တွေအောင်မြင်ဖို့ဇာတာရှိတယ်လုံငန်းရေးပိုင်းဆိုင်ရာဂျောင်းနာဝန်လာကိစ္စရက်တွေအောင်မြင်မယ်အဲကြမ်းကြာနေတာပေါ့ဗျာစာချုပ်စာတက်လက်မှတ်ရေးထိုးဖို့ကိစ္စတွေအဲစားတောက်ကုန်နဲ့ပတ်သက်တဲ့ပစ္စည်းအယောင်းဝယ်ကိစ္စရက်တွေအောင်မြင်မယ်အကျိုးထုတ်မယ်အကျိုးမြတ်တွေဖြစ်ထွက်မယ်အတိကကမနမသားချင်းမိဘနဲ့ပရိပက္ခတွေတော့အထုတ်တည်ထားဖို့လိုတယ်ဒီ27ရက်ပေါ့နော်ဒီအခုဒီဇင်ဘာနှစ်ကုန်ကနေစပြီးဇန်နဝါရီနှစ်သိမ့်ရောက်လာတဲ့အတော်အတွင်းထမ်းမှာစိတ်တွေလှုပ်ရှားမှုတွေများနေတယ်အဲပြောမှဆိုလို့ရှိရင်စိတ်တော့ကိုလို့ရတယ်စိတ်ပန်းကိုပန်းတာလေအဲ့တော့အခုလောက်ဘက်ကိုပို့ပြီးတတိထားပြီးထိမ့်ပေးရမယ်နော်နည်းနည်းစိတ်ဒေါသလေးတွေအဲမှန်ပါလေရနဲ့လေအမားပြတ်သွားနိုင်တာဒါကြောင့်စားနေနဲ့တတိပြုတ်ဖို့ဂယုစိုက်ပေးဖို့မြတ်တာရက်ခံတာပါနော်အားပေးမှုကျေးဇူးတင်ပါတယ်ခင်ဗျာနည်းနည်းလေးစိတ်ကိုထိမ့်ပေးရမယ်နောက်စားနေတဲ့ဇာတာဆက်ဆက်တာမှဆိုလို့ရှိရင်အကျိုးပေးကိန်းကဏအဖြစ်ကြည့်လိုက်တာမှဆိုလို့ရှိရင်၃ကိန်းကဏနော်၅ကိန်းကဏနော်၁ကိန်းကဏတို့အကျိုးပေးမယ်၃၅၁ကောင်းကျိုးပေးမှာကတန်ငင်းရဲ့သားသမီးများပြတ်တယ်တန်ငင်းရဲ့သားသမီးခင်ဗျာသမီးစားအရင်ကပတ်သက်ပြီးဇာတာဆက်ဆက်တာမှာဝမ်းမြောက်ကြည်လို့ဆက်တဲ့စကားတွေကြားရတယ်တန်ငင်းအဖြစ်မိမိငယ်ရွယ်သူတို့ရဲ့ဒီစမ်းတို့လက်တို့လည်းကောင်းမွန်နေတယ်တန်ငင်းအဖြစ်မိမိတစ်ဖက်သူ့ဘက်မှာဒီရှိရေးဆိုတာမေတ္တာရေးကန့်လန့်တာတို့အောင်မြင်မယ်အရှိစက်အရှိမတ်တို့နဲ့စုံစည်းခွင့်ရမယ်နစ်ကုံကရက်ကလေးဖြစ်နေတယ်ဟန်နေနေသတိပြုတ်ပြရမှာကစိတ်ပါမှန်ပါဒေါသပါအရာရာကိုမဆုံးဖြတ်မိဖို့အထုသတိထားရမယ်အချိန်လေးဖြစ်ပါတယ်မင်္ဂလာပါဆရာပြေးနေမယ့်အပရိသတ်တလင်းကနေသားသမီးများခင်ဗျာအိနှစ်ပတ်တာကာလမှာကံကောင်းခြင်းကံတို့လက်တို့ပွင့်လန်းခြင်းတောင်းချိုးကျေးတို့ဖြစ်စေဖို့အတွက်လက်ရှိပြာတူလာဆန်းရဲ့နှစ်တော်ရောက်ဤပြာတူလာတဲ့နော်ဒီအခုလာကုန်ရပိုင်လာမယ့်ဇန်နဝါရီလာကုန်အတော်အတွင်းပေါ့နော်ဇန်နဝါရီ16ရက်ကနေဇန်နဝါရီလ31ရက်နှစ်ပတ်အတွင်းမွေးနေ့တန်ငင်းရွေနေ့နော်အေးများကာလမှာမနက်ခင်းမိမိနေအိမ်မှာရင်နွေးချမ်းတစ်ခွက်နဲ့ရင်နွေးချမ်းတစ်ခွက်နဲ့လိန်မော်တီသုံးလုံးမိမိနေအိမ်ဖျားကိုကတ်လို့ဥစားပိတ်ပိတ်ပါလုံငန်းရေးပိုင်းလှုပ်ဆောင်မှုပိုင်းနဲ့ပတ်သက်တာအောင်မြင်မယ်စားရည်နေအိမ်မှာကတ်ဖို့အခက်အခဲရှိလို့ဖျားစီတီတို့၌လူတို့ကကြပါလေခင်ဗျနော်ဒီဖော်ဘူးလေးတွေနဲ့ဖြစ်ဖြစ်အဲပြောမှဆိုတစ်ခါသုံးခွက်တွေအဲပြောမှဆိုလို့ရှင်ပလတ်စတစ်ဖတ်ဟာလာတင်းလင်းရောက်တော့အစင်တင်းတယ်လို့ရွှေနေတယ်လို့ပေါ့နော်နွားနိုးဟာလာပြောမှဆိုလို့ရှင်
ကတ်ယူကြတဲ့တစ်ခါပုံဘုဖတ်တယ်ရှိတယ်လေကျွန်တော်လက်ဖေးဆိုင်တုံးနေလေနော်နွားတို့တစ်ခါတုံးနာလို့လက်ဖေးထဲတာလို့နော်အဲခွက်သေးထမရင်ွေးချန်လေးတစ်ဖက်ကိုတေးချာကတ်မယ်ရင်ွေးချန်တော့ဆရာဖတ်နမူနာရှင်းပြတာနော်တစ်ခါတုံးဖတ်ကလေးတွေလည်းရတယ်အဲ့ဒါဂျိုတောင်းတွေမှာလှူစေချင်လို့နော်အဲပြောမယ်ဆိုတော့ရှင်ရင်ွေးချန်လေးတစ်ခွက်နဲ့လေမော်တီတုံးတော့လေမော်တီရလည်းဖောက်ဘူးတို့တခါတုံးအဆက်ကူကြားတို့ဘာလို့နဲ့လဲကတ်လို့ပူဆော်လို့ရတယ်ဆက်ကူပကံလေးတွေလည်းအခုကြောင်းချနေတယ်လေဈေးတွေမှာနော်အဲ့ဒါလေးနဲ့သေချာချာလေးကတ်လို့ပူဆော်ပေးပေးပါကန်ညံ့နေတာလေးကန်စာတာနှိပ်နေတာလေးနမဒီတော့မဆော်အလွယ်နဲ့အတိန်ဆောင်ဖြစ်နေတာလေးပြေပြောက်သွားမယ်ရုပ်ရုံကြည်ကြည်လေးတော့တင်းတွေသားသမီးများရင်နွေးချလေးတစ်ခွက်နဲ့လေမော်တီတွေတုံးလို့ကတ်လို့ပူဆော်ပေးပေးကိုဆရာအနေနဲ့အထုပ်မြတ်တော်ရက်ခံပါလေဘာတော့လဲတာတူလားဇန်နဝါရီလကုန်ကာလတော်တွင်းမှာတန်ငင်းတွေသားသမီးများကန်နေကောင်းမယ်လက်တွေဖွင့်လက်မယ်လုပ်ငန်းကြီးပိုင်းတွေလည်းအဆင်ပြေမယ်ကန်နေနေတာတွေလည်းကန်ပွင့်သွားမယ်လုပ်ငန်းတွေလည်းအဆင်ပြေသွားမယ်ရင်းနှီးရတဲ့အရန်ပူရမယ်လို့မဟုတ်ဘူးပေါ့နော်မပူမအေးအတိတ်ကအေးစမနေဖို့တော့လိုတယ်နည်းနည်းခက်နှွေးနှွေးလေးနဲ့ရုံရုံချစ်ချစ်လေးတို့ပြင်လိုက်ဒါဆိုလို့ရှိရင်ကန်နေကောင်းမယ်လက်တွေဖွင့်မယ်လုပ်ငန်းတွေနှစ်ပတ်တကာလမှာတန်းချနေတာတွေကောင်းမယ်21ရက်နဲ့28ရက်ရက်ကြာလေးတို့ဒီရပိုင်းတို့အထုတော်စိတ်တော်သားတွေကိုထိမ့်ပေးဖို့ဆံမြတ်တာရက်ခံတယ်တန်ငင်းတွေသားများလို့ရင်စံတာပြောပါပါစေတန်ငင်းတွေသားသမီးကန်ချာမကန်စာတာဟော့စတန်လေးဟော့ပြော့ပြီးလို့စာနေနဲ့ဆက်လက်ဆွေးနွေးဟော့ပြော့ပေးမှာကတော့တနင်္လာသားသမီးရဲ့ကန်ချာမကန်စာတာဟော့ကင်းလေးဖြစ်တယ်တနင်္လာသားများခင်ဗျာဇန်နဝါရီလ16ရက်ကနေဇန်နဝါရီလ31 2024ဇန်နဝါရီဒုတိယလဝက်နှစ်ပတ်တကာလမှာကန်ချာမကန်စာတာနဲ့ပတ်သက်ပြီးသိထင်သိထိုက်တာစောင်းရွှန်ရအကန့်ကာဏလေးကိုဇန်နဲ့တင်ပြဆွေးနွေးဟော့ပြော့ပေးသွားမယ်ဇန်အနေနဲ့ဂျာတီဂျုံနက်ခတ်တို့အရာစာတာဆက်ဆက်တာအခိုက်မှာဆိုရင်အောင်မြင်မဲ့မမျော်လင့်ဖဲနဲ့စတော့ကုန်အသားကပုံပစ္စည်းဈေးကောင်းရမယ်။ရောင်းဤဝေးကိစ္စရက်တွေဘန်းသားသတင်းစကားရက်တွေကြားသိရမယ်။နှလုံးသားဤစာတာနဲ့ပတ်သက်ပြီးစာတာဆက်ဆက်တာအလွယ်လွယ်အချော်ချော်ဖြစ်ရတတ်တယ်။အိမ်အောင်ရှင်များအဖို့နားလည်မှုလွဲမတဲ့စကားများရံဖြစ်တာဖြစ်ရတတ်တယ်။သာသမီရဏဆုံချုံနေနာတာမလို့လားအတက်လူငယ်ကိစ္စရက်တို့ရင်ဆိုင်ရှင်ရှင်ရခိုင်ရှိတယ်။တနည်းအားဖြင့်နေမှာစက္ကရိယစက်ရန်တရပစ္စည်းပစ္စည်းရောပျက်စီးတာမျိုးတွေကြုံတွေ့ရတတ်တယ်။တနည်းအားဖြင့်ပုံပေါင်းတွေပေါ့ဗျာမကုံတင်တာတွေမထွက်တင်တာတွေမဖြစ်တင်တာတွေငွေချေးကိစ္စရက်တွေအခက်ခဲတွေကြုံတွေ့ရတတ်တယ်ငွေကုန်ချေးချတာတွေစိတ်ပန်းကိုပန်းလူပန်းဖြစ်တာတွေကြုံတွေ့ရတတ်လို့ခရုစိုက်ပေးဖို့ဆရာအနေနဲ့မြတ်တာရက်ခတ်တယ်မချခင်တိထမကကံနေကောင်းလာမယ်လုပ်ငန်းကြီးပိုင်းနဲ့အဆင်ပြေလာမယ်ကောင်းတော်ကျေးဇူးတွေဖြစ်ထွန်းမယ်အခက်ခဲတွေကျော်လွှားနိုင်မယ်ကုသိုလ်ကံနဲ့လားအားကြီးကောင်းမွန်လာမယ်နည်းနည်းလေးဆရာအနေနဲ့မှားချင်တဲ့တနန်းလာသားသမီးရဲ့ကြားမကြီးစာတာဆက်ဆက်လိုက်ကြမှာကောင်းအောင်နာကောင်းခဲတာကောင်းတဆစ်စစ်ကြိုက်တယ်ကြာမိုင်းနဲ့ပတ်သက်တဲ့နည်းနည်းလေးကြာမိုင်းစာတာအညာလေးရှိတယ်ဒါလေးကိုတော့နည်းနည်းလေးပုံပုံပြီးတော့ဂရုစိုက်ပေးပါတနည်းအားဖြင့်ရေရှိုးမှတာအဲပြောမဆိုရင်အပူအေးမများတာတာလေးဝေဒနာလေးတွေခံစားရခင်ရှိတယ်လို့ဂရုစိုက်ပေးဖို့ဆရာအနေနဲ့မြတ်တာရက်ခံပြားစေနော်နောက်အကျိုးပေးဒီပြောမဆိုလို့ရှင်ကိင္ကနန်းနေစာတာဆက်ဆက်တာမှာဆိုလို့ရှင်လေကိင္ကနန်းရှောက်ကိင္ကနန်းတုံညာကိင္ကနန်းတို့အကျိုးပေးပါမယ်လေကိင္ကနန်းရှောက်ကိင္ကနန်းတုံညာကိင္ကနန်းတွေဟာတဏ္ဍလာသာသမီကိုဒီနှစ်ပတ်တကာလနော်လာကုန်ဒီနောက်ကာလကအောင်ကျိုးပြုမယ်ဆောင်းရှောင်းရဲ့နေနဲ့ဒီမှာတိတိုက်တာမှာဆိုလို့ရှင်ဘုဒ္ဓခုသားသမီးတောက်ကြသားသမီးစနေသားသမီးတုံနှင်းနောက်ကိုတတိထဆက်ဆံဖို့လိုအပ်တယ်ဂယုစိုက်ပေးဖို့လိုအပ်တယ်အပြောမဆုံမလေးတွေမပြတ်သားအောင်ဂယုစိုက်ပေးမယ်အာမခန္ဓာသက်သေလိုက်တာလက်မှတ်ရေးထိုးလာလွန်လင်းတကူဆောင်းရဲ့မိလာမျိုးမဖြစ်အောင်ဂယုစိုက်ပေးဖို့ဇာအနေနဲ့မြတ်တာရက်ခတ်အောင်မြင်မယ်ဇာတာကံကောင်းဖို့အရှိန်အနေနဲ့ရှိတယ်ရက်ကာလအဖြစ်ကြီးလိုက်တာမှာဆိုလို့ရှင်ဒီအခုဒီဇန်နဝါရီလပေါ့နော်အခုဇန်နဝါရီလအဲစာနေနဲ့စာတာဆက်ဆက်တာဆိုလို့ရှိရင်18ရက်ကနေပြီးတော့25ရက်လေးကိုနည်းနည်းလေးကန်စာတာအညာပိုင်းတိုင်းကြောင့်နေတယ်ခရူးဆိုင်ရမယ်တတိထားပြရမယ်တတိပြုပြရမယ်လို့စာနေနဲ့မြတ်တာရက်ခံပြရစေနော်ဆက်လက်ပြီးတော့စာနေနဲ့ရတရားကောင်းလေးတစ်ခုကိုလည်းညွှန်ကြားပြရစေတနန်းလာသားမြခင်ဗျာနှစ်ပတ်တကာလမိမိတို့ရဲ့ကန်ချာမှာကန်စာတာလေးတွေတောင်းစေလို့တဲ့အတွက်နော်မိမိမွေးနာတော့တနန်းလာနေ့လက်ရှိပြသူလာတဲ့နော်မွေးနာတော့နေ့မှာအဲပြောမဆိုလို့ရှိရင်နေအိမ်ဖျားတော့လကောက်တနင်္လာကျုံနိုင်တော့လကောက်တနင်္လာကျုံတော့နော်ဖျားစေတီအရဲ့ရှင်းမျက်နှာဖျားစေတီတုံးနိုင်တော့လကောက်ရင်ွေးချားလေးတစ်ခွက်ပန်းတီလေးတုံးတော့မပြတ်မကွက်ကတ်လို့ကိုဆော်ပေးပေးပါရင်ွေးရတော့ဒီပြောမဆိုလို့ရှိရင်မပူမအေးလေးပေါ့နော်ရင်ွေးချားလေးတစ်ခွက်နဲ့ပန်းတီတုံးလုံးရေစင်စင်ဆေးပြီးတော့ကတ်လို့ပါရင်ွေးချားတော့တစ်ခါတော့ဖောက်ခွက်တွေနဲ့လည်းဖျားစေတီတုံးမှသွားပြီးတော့လှူပေးလို့ရပါပဲနော်အဲပြောမယ်ဆိုလို့ရှိရင်ဖြာတူလာအင်းများကာလမှာမိမိတို့ရဲ့ကံကြာမှာကံစာတာလေးတွေကောင်းမှုစေလို့တဲ့အတွက်ရေနွေးချမ်းလေးတစ်ခွက်တနင်္လာသားသမီးများပန်းတီလေးတုံးလုံးကတ်လို့ပူဆော်ပေးပေးပါဒါဆိုလို့ရှိရင်တနင်္လာသားသမီးများရဲ့အခက်အခဲများဘေးဆိုးအန္တရာယ်ဆိုးများပြေပြောက်အ
ောင်မြင်သွားပါလိမ့်မယ်လုပ်ငန်းကိန်းငွေတို့လည်းအဆင်ပြေလာမယ်ကောင်းသောအကျိုးတရားတို့လည်းပေါ်ပေါက်လာပါလိမ့်မယ်ခင်ဗျာတနင်္လာသားသမီးများတွင်စံတာပြေဝနိုင်ကြပါစေမင်္ဂလာပါတနင်္လာသားသမီးများကန်ချာမှာကန်စတာဟော့စလိုင်းလို့ကိုဟောပြောပြီးအခါမှာတော့ဇာအနေနဲ့အင်္ဂါသားသမီးများကန်ချာမှာကန်စတာလေးကိုလည်းပဲဆက်လက်ဆွေးနွေးဟောပြောပြီးသွားပါဦးမယ်အင်္ဂါသားသမီးများခင်ဗျာအခုဇန်နဝါရီလ16ရက်ကနေဇန်နဝါရီ31ရက်နှစ်ပတ်တာကာလမှာရောင်မဝယ်မှာကိစ္စရက်တွေအထူးသတိထားရမယ်။ဈာမကြီးညံဖြစ်မယ်။စေယုံစေခံတက်ရောက်ပူတောင်းလို့ပြရတာဒီကြုံစီရဂိမ်းတက်မှာပန်းဝင်နေတယ်။စီနံပတ်သက်တာလေးတွေတနည်းအားဖြင့်ဝမ်ပိုင်းနဲ့ပတ်သက်တယ်။အဲ့ဒီအကန့်ကန့်ကနန်းနယ်လေးခရူးဆိုင်ရမယ်။ဇန်နဝါရီ22ရက်နေ့ဇန်နဝါရီက31လောက်အတော်တွေကိုအထူးခရူးဆိုင်။ဈာမကြီးကြောင့်စေဘဝကကုန်လာတယ်။စိတ်ပန်းလို့ပန်းဖြစ်ရတဲ့အခိုက်တွေကြုံတွေ့ရတတ်တယ်။အိမ်ကောင်ကြီးစာတာဆက်ဆက်တာအိမ်ကောင်ကြီးပြင်းပြတယ်။တနည်းအားဖြင့်ဆုလတ်တွေဆိုချင်းငွေလေးအသိန်းပိုင်းလေးအကျိုးမြတ်တဲ့အကျိုးကျေးဇူးတို့ခံစားရတဲ့ရှိရောင်းရွေးကိစ္စမှာစောက်လို့ရနေပတ်သက်တာစေဝါလုံးနဲ့နေနေပတ်သက်တာလက်အစက်နဲ့ပတ်သက်တဲ့ငါကိစ္စရက်တဲ့လားအောင်မြင်အောင်ရောင်းရွေးကိစ္စရက်တဲ့ကောင်းပါမယ်ညံ့နေတာကကြားမှရင်ကြားမှညပတ်သက်ပြီးတော့စေုံစေကံကုသမှုခံယူရတာလေငွေကြီးကြေးကုန်ကြေးကြပုံချမှုလေးတွေကြုံတွေ့ရတာမျိုးတွေစုံတွေ့ရဖို့ကံကြမှာကံစားတာလေးကပေါ်ပြနေတဲ့အတွက်ဂယုစိုက်ပေးဖို့ဆရာအနေနဲ့မြတ်တာရက်ခံတယ်ဆောင်ရချောင်းရနေနံကနာပိုင်းနာပတ်သက်ပြီးမသိမမြမပြမလဖြစ်တတ်တာစာနေနဲ့စာတာဆက်ဆက်တာအခိုက်မှာတန်နန်းလာသားသမီးကြာတာပရိသားသမီးအိနတ်သွဲသွန်းနေနံတို့နဲ့ခါရန်ညင်ခုံပြတ္တနာပရိပခတို့မပေါပေါအောင်ဂယုဆိုင်ပေးဖို့တတိပြုံနိုင်ဖို့ဇာအနေနဲ့အထုမေတ္တာရက်ခံလို့ပါပဲနော်နောက်ဒီအချိုးပေးကိင္ကနာအဖြစ်ဇာအနေနဲ့စာတာဆက်ဆက်တာပါဆိုလို့ရှိရင်ရှစ်ကိင္ကနာကိုးကိင္ကနာတစ်ကိင္ကနာကအင်္ဂါသားသမီးများကိုကောင်းချိုးပေးပါမယ်အချိုးလည်းဖြစ်ထွန်းစေမယ်နန်းနယ်လေးမလို့လားအဖက်ညာညာနဲ့ခရီးမသွားကြတောင်အရဆုဆုတောင်ဘက်ဆန်တောင်ဘက်မျိုးတော့တောင်ဘက်ရက်တောင်ပိုင်းနေရာမျိုးသားဒေတာမျိုးတွေကိုသွားလာခြင်းစင်ကျင်ဖို့လုပ်အပ်မယ်တနည်းအားဖြင့်ကန်စားတာလေးတွေနှိမ့်နေတာလေးကန်ညာနေတာလေးတွေကောင်းမသွားအောင်လို့ဇက်အနေနဲ့ခြေရာကောင်းလေးတစ်ခုပေးမယ်ဒါလေးကိုရုံချွတ်ချင်လေးဆောင်ပြပေးပေးဖို့ဆံညွှန်ကြားချင်တယ်ပြာတူလာမှာကန်ဒီကောင်းပါမယ်နော်အခုလက်ရှိပြာတူလာဆန်နှစ်ရက်နေကြောက်ပြာတူလာဒီဇန်နဝါရီ16ရက်နေ့ဒီဇန်နဝါရီ31နှစ်ပတ်တာတော်တော်မှာကံလေးတွေကောင်းမွန်လာအောင်လို့เนาะရေငွေချမ်းလေးတစ်ခါနဲ့ဖီချမ်းငါပြောသည်တော်လုံးမိမိနေအင်ဖျားတော်၎င်းဖျားစေတီတို့เนาะဖျားစေတီကျုံတောင်းတို့မိမိမွေးနဲ့အင်္ဂါကျုံတောင်းတို့၎င်းကတ်လို့ပူဆော်ပေးလို့ရနိုင်ပါတယ်ဒါဆိုလို့ရှိရင်ကံဆိုးနေတာလေးတွေကံညံ့နေတာလေးတွေကံမှစုံတွေးနေတဲ့မကောင်းသောဘေးရန်အခါခက်သိမ့်လို့လည်းကင်းစင်ဝေးမယ်လောက်တိုင်းကံတိုင်းကြံတိုင်းစေတာအကြံစီရွယ်ချက်တို့လည်းအောင်းမြက်မယ်လုပ်ငန်းစစ်ပွားလည်းဖြစ်ထွန်းမယ်ရောက်ရောက်ချီချီလေးလေးနဲ့နဲ့ဆောင်ရပေးပေးဖို့ဒီနေရာကနေစနိုင်တယ်အထုပန်ကြအပ်ပါလေနော်ဆောင်ရချက်အဖြစ်ဘာလို့ထူးခြားလာလဲဆိုရင်အခက်ခဲတွေဖေးချနေချက်စုံတွေးနေတာကိစ္စရက်တွေကြော်လွှမ်းနိုင်တယ်တူတော့ကောင်းကျိုးလေးတွေဖြစ်ထွားလာမယ်ကောင်းကျိုးတွေပေါက်ပေါက်လာတာမင်္ဂလာပါနော်ဇာအနေနဲ့ခုနှစ်နှစ်ခုနှစ်သားမြကန်ချာမှာနှစ်ပတ်စာဟော့စတန်လို့ဟောပြောပေးလျက်ရှိပါတယ်ဇာရဲ့ဘေးနေတဲ့လက္ခဏာဆွေးနွေးဟောပြောတဲ့ရုံခံဒိဋ္ဌာလေးကတာဂေတာကြောက်တန်မှတ်တိုင်ဆင်းရပါတယ်နော်ဒိဋ္ဌာလေးကဒေါဘုံမျိုးနဲ့ခေါ်ပါတယ်ရပ်ဘက်ကတော့ပမာအီရပ်ကွက်လမ်းနာမကအေးစိတ်တီလန့်တိုင်းနာဘက်က200ညင်ညင်ထပ်ဖြစ်ပါလေအဲဆရာအနီးနာမှာဆိုလို့ရှိရင်ထင်ရှားတဲ့နေရာကတော့ကပီတယ်မက်ကတ်ကြီးရှိပါလေတာဂေတာကြောက်တန်မတ်တိုင်ကပီတယ်မက်ကတ်ကြီးပေါ့နော်မတ်တိုင်ရဲ့လမ်းဆုံးထိပ်မှာကပီတယ်မက်ကတ်ဘေးအေးစိတ်တီလန့်ထပ်မှာဆရာနေထိုင်ပါလေမနက်9နာရီမှညနေ9နာရီခွနနေ့ခွနရသားမြတ်ကန်ချာမကန်စတာဟော့စတိုင်းလေးကိုနေစနေမြဆရာထဘေးလေးနဲ့အပရိသတ်များကိုဆွေးနွေးဟောပြောပေးရရှိပါတယ်ဆရာထဘေးလေးမိများလူပါကဇာရဲ့ဖုန်းနံပါတ်တွေဖြစ်တဲ့39 4ကြီးပဲ5လုံးပေါ့နော်44 45လုံး39 40တန်နီနော်နံပါတ်ပေါ့နော်39 45လုံး6115လုံးဆရာထဓာတ်ရက်ဆက်သွယ်လဲမိများနိုင်ကြပါတယ်နော်အနေနဲ့အရရက်ကပြည့်တွင်းပြည့်ပါဘေးလေးမိဝါသနာရှင်များထမင်းရှင်များခုနှစ်သားသမီးလည်းအထူးကျေးဇူးတင်ပါတယ်ဆက်လက်ပြီးတော့ဆရာအနေနဲ့ဆွေးနွေးဟောပြောပေးပါမယ်နေနံတွေကတော့ဗုဒ္ဓဟူသားသမီးများရဲ့ကံကြမ္မာကံစာတာဟော့စတန်လေးပဲဖြစ်ပါလေမင်္ဂလာပါဗုဒ္ဓဟူသားသမီးများရဲ့ကံကြမ္မာကံစာတာဆက်ဆက်တာအခိုက်မှာဇန်နဝါရီလက်ရှိ16ရက်မှာ31ရက်နှစ်ပတ်တာကာလဇာတာဆက်ဆက်တာအခိုက်မှာဆိုလို့ရှိရင်စိတ်ရှုပ်ထွေးမှုတွေစိတ်ပန်းကောပန်းလိုပန်းနဲ့ဖြစ်စဉ်ဖြစ်ရမျိုးတွေကြောင့်ပြေးရတတ်တယ်လုံငန်းရင်းနဲ့ပတ်သက်တာမိသားစုရင်းနဲ့ပတ်သက်တာနန်းနယ်လေးစားနေတဲ့ဇာတာဆက်ဆက်တာအခိုက်မှာဆိုလို့ရှိရင်ဇန်နဝါရီ16ရက်နေ့26ရက်အတွက်တည်းမှာညညနဲ့ခရီးမှာထွက်တဲ့ရေလန်းခရီးပုံနာခရီးညအိညာနေလို့သွားလာတဲ့ခရီးဆိုင်တဲ့နဲ့ခလုတ်တိုက်တတ်တယ်အန်ဒီရေကြုံညာတတ်တယ်တနည်းဖြင့်လူရခံရတာတနည်းဖြင့်တခုခုခံရတာတောင်ပူးကြီးတဲ့စာရွက်စာတမ်းအသုံးအဆောင်ပစ္စည်းပစ္စည်းရောတောက်ပြတ်ပြက်စီးတာမျိုးကြုံတွေ့ရတတ်တယ်အထူးခရီးဆိုင်ပြေးဖို့လိုအပ်ပါတယ်နောက်ဆရာအနေနဲ့ဇာတာဆက်ဆက်တာခိုင်မှာဆိုလို့ရှိရင်
အယုံအဆက်ကြိုက်ခဲတာဂျာမားရေးစာတာပိုင်းမှာစာတာညံ့နေတယ်။ညောင်ညာတာကြိုက်ခဲတာထိကြိုက်ဒဏ်ရာရရှိပြီးတဲ့ဒဏ်ရာတို့ရဲ့ဝေဒနာတို့ကိုတန်လက်ခံစားရတာမျိုးတွေကြုံတွေ့ခဲ့ရှိနေပါတယ်။ခရိုးဆိုင်ပေးမှာမိသားစုနဲ့ပတ်သက်ပြီးတော့စိတ်မကောင်းကြတဲ့နေကြတိရတတ်တယ်။တန်ရဆန်ဆွေမျိုးမိသားစုအသားဝိုင်းခင်းပြီးရင်းနှီးသူတို့နဲ့ပတ်သက်ပြီးတော့နာမှုတာမှုတရင်စကားရက်တွေနဲ့ပတ်သက်တယ်။ကိစ္စရမျိုးနဲ့လေစိတ်မကောင်းစရာလေးကြောက်တွေးရတက်လို့ခရူးဆိုင်ပေးဖို့ဆရာအနေနဲ့အထုမြတ်တာရက်ခံပါတယ်။အဲဆောင်ရဆောင်ရနေနဲ့ကာနာပိုင်းစာတာဆက်ဆက်တာမှာဆိုလို့ရှိရင်တန်ရင်းငွေသားသမီးဂျာတာပရိသားသမီးနှစ်သွဲသောရံကိုခရူးဆိုင်ပေးဖို့လိုအပ်ပါတယ်။မြောက်ကကိုခရီးသွားလာတဲ့ခရူးဆိုင်ပေးဖို့လိုအပ်ပါမယ်။တနည်းအားဖြင့်နေမြတ်သောဝစ်စားစင်သောအဝိအစားအဖြူရောင်သောအဝိအစားတို့ဝစ်စင်ခြင်းမင်းနေဘုတ်တော်ဥမျက်ကိုဆောင်ကျင်ဖို့လိုအပ်ပါမယ်။နောက်အကျိုးပေးသိင်္ဂနာအဖြစ်စာတာဆက်ဆက်တာမှာဆိုလို့ရှိရင်တောင်းကိန်းငနံရှိကိင္ကနံတောင်ညာကိင္ကနံဆိုလဲကိင္ကနံတော့ခုအချုပ်ဖြစ်ကိုဇာအနေနဲ့တွင်းမြန်ထားပါပဲခနာဘုဒ္ဓဟူသားသမီးများအတွက်ဤနပတ္တကာလမှာကံကောင်းခြင်းနဲ့ကံကောင်းခြင်းများဖြစ်စေဖို့ကံကောင်းခြင်းများရရှိနိုင်စေဖို့ဇာအနေနဲ့ကြေညာကောင်းလေးတစ်ခုကိုညွှန်ကြားပေးပါရစေရင်တွေးချမ်းတစ်ခတ်မိမိနဲ့အင်ဖျားတို့သာလကမိမိဝိညာဉ်တော်ဘုဒ္ဓခုကြုံထောင်းလိုက်တော်လကရင်တွေးချမ်းတစ်ခတ်နေဇီးတိငါးလုံးပကံပြားလေးနဲ့ထည့်ပြီးတော့ကတ်လို့ပူဇော်ပေးပေးပါဤကဲ့သို့ကတုချင်းအဖြစ်ကံစားတာကံချမနဲ့ကြုံနေတဲ့ဂျိုးဆိုးဂျုံညံ့မကောင်းတော့အတိုက်ခအညံ့တို့ကင်းစင်ဝေးမယ်လုပ်ငန်းကံကစီးပွားရေးတို့တန်နေတော့ကောင်းချုပ်ပြုလာပါမယ်ကောင်းတော်ကျေးဇူးတို့ပေါ်ပေါက်လာပါမယ်မင်္ဂလာပါနော်ဆရာအနေနဲ့ဆက်လက်ဆွေးနွေးဟောပြောပေးသွားမယ်နင်းနယ်လေးတစ်ခုကတော့ဂျာတာပတိသာသမီများရဲ့ကံချမကံစားတာဟော့စတန်လေးပဲဖြစ်ပါတယ်မင်္ဂလာပါဆရာရဲ့ဒီကံချမကံစားတာဟော့စတန်လေးကိုကြည့်ရှုအားပေးနေတဲ့ခဏနဲ့ခဏနာတော့ခဏရသားသမီးများကိုအထုကျေးဇူးတင်ရှိပါတယ်လိုက်အန်ရှယ်ပေးတဲ့မိတ်ဆွေများလည်းအထုကျေးဇူးပို့တင်ပါတယ်အားပေးမှုဆောင်မြော်ကြည့်ရှုအားပေးမှုကြည့်ရှုနေပါတယ်ခင်ဗျလိုက်လေးတွေရှယ်လေးတွေအားပေးကြပါဦးနော်အစဉ်အမြဲတမ်းဟောပြောမှုကိုနားတော်တာဆင်ပေးနေကြတဲ့သူတွေကိုလည်းတကယ်ကိုကျေးဇူးတင်ပါတယ်ဒါရီယာဆရာရဲ့ထမင်းရှင်နေဖြစ်ကြပါတယ်ဂျာတာပရိသသမီးများခင်ဗျဇန်နဝါရီလ16ရက်မှဇန်နဝါရီလ31ရက်နှစ်ပတ်တာကာလရာတီကြုံနက်ခတ်တဲ့ဇာတာဆက်ဆက်တာခိုင်မှာအိမ်မဆိုးတွေမတ်တက်တဲ့စိတ်ကြောက်ချမှုတွေကြုံရတတ်တယ်မကြုံစက်ဘူးတက်တနာညောင်ညာစွာကြုံပြရတတ်တဲ့ကာဆက်ရင်လို့နဲ့ပတ်သက်တာအစစ်တန်ဖြစ်တာတိုက်ခိုင်းမှုနဲ့ပတ်သက်ပြီးကြုံတာအမုခင်ကိစ္စရနဲ့ပတ်သက်တာဤနပတ္တကာလအထုကယူဆမယ်16ရက်ကနေ18ရက်နေ့အတွင်းမှာလုံးဝမကောင်းဇာတာညက်တယ်တနည်းအားဖြင့်ဖေဖော်ဝါရီလရောက်ခဏဒီကာလမှာခလုံးတိုက်တတ်တယ်အဆွတ်ဆွတ်ယုံမဖွဲ့ခံရတတ်တယ်ပြဿနာကြီးငှက်ပူတံများရင်ဆိုင်ဖြစ်ရှင်းရခြင်းရှိတယ်အိမ်နောင်ကြီးမတိမမြတ်တာမပြေမလဲတာအိမ်မွားဆင်းသွားတာကြုံရတတ်တယ်ဒါတာပရိသားဖြစ်စေဂျာတာပရိသမီးဖြစ်စေစိတ်ကောက်တာစိတ်ဆိုးတာဒေါသပေါက်ပဲတာမျိုးတွေကြုံတွေ့ရင်ဆိုင်ရာခင်းကြမှာပါဝင်နေတဲ့အခြေဖြစ်နေပါလေကကျူးဆိုင်ပြီးမှဒရီပြုတ်ပြီးစားနေတာမြတ်တာရက်ခတ်ပါလေနော်ဆောင်ရဆောင်ရကာနာပိုင်မဆိုအရှိရက်ကိုခရင်းသွားတာလားဒရီထားတဲ့အခြေတို့ပြောလို့ရပါလေနောက်ဇာတာရာတိဂျုံတိနက်ခတ်တဲ့ကြည်လိုက်တာမှာဆိုလို့ရှိရင်ဂျာတာပရိသားသမီးဟာနေတုနတုဂျာတာပတိစနေတနေ့တွေသုံးနေနဲ့တတိထားနေတုနတုပါပါဝင်တယ်နော်အဲ့ဒီသုံးနေနဲ့ကိုခရူးဆိုင်ပေးရမယ်ငဲရဲတုပြိုးရဲတုတို့ရဲ့အရှိစမ်းတွေကောင်းတယ်တနေ့အပြည့်မင်္ဂလာဆောင်ကျင်းရတာထိတ်ညာလက်ထရရတာစိုက်မစင်ပုံမစင်မမျောလည်းဖက်မတ်တယ်မဖက်နဲ့အိမ်အောင်ရသားကြတာမျိုးငဲရဲပြိုးရဲတုဂျာတာပရိသတ်ညကြုံတွေ့ရတတ်ပါလေမိမိအရှိစစ်အရှိမတို့ကိုလည်းကြုံတွေ့ဆုံစေခြင်းညကြုံတွေ့ရတတ်ပါလေအကျိုးပေးကိန်းကဏ္ဍအဖြစ်ဆရာသားတရားတိကျုံနက်ကကြည့်လိုက်တာမှာခုနှစ်ကိန်းကနဲ့ရှောက်ကိန်းကနဲ့လေးကနန်းတို့အကျိုးပေးပါလိမ့်မယ်ခုနှစ်ကနန်းရှောက်ကနန်းလေးကနန်းကောင်းကျုံထုတ်စေမယ်အကျိုးပေးတဲ့ကိန်းကနန်းလေးဖြစ်ပါလေဂျာတာပရိသတ်ပြိနာခဏကံကြမ္မာကံစားတာဂျိုးစီနက်ကမကောင်းတော့ဘင်းရခါခါပဲကင်းဝေးစေဖို့အတွက်မိမိမွေးနံတော့ဂျာတာပရိဂျုံတောင်းနိုင်ရင်ဝေးချတစ်ဖက်နဲ့အုံတိစိတ်မားစိတ်မိမိနေအိမ်ဖျားတော့၎င်းမွေးနံ့တော့ဂျာတာပရိချုံတောင်းလိုက်တော့တကမပြတ်မကွက်ကတ်လူပူဆော်ပြေးပြေးပါဤကဲ့သို့ကတ်လူချင်းအဖြစ်ကျွန်တော်များပုံရတော်ပြင်းစင်ဆရာရနိုင်ထွင့်ပေးအစဉ်အတော်ဤရတရားလေးကိုဆောင်ရခြင်းအဖြစ်အတိုက်ကအနောက်ဆက်တဲ့အဟံအတားတွေကဲဆက်ဝိမ့်မယ်ကောင်းချိုးတွေပေါပေါမှအန်တေဆုံးတို့ဝိမ့်မယ်စိတ်ရှားတာဖို့ဝမ်းတာပီတိငွေချင်းအခက်ခဲငွေချင်းနဲ့ပတ်သက်ရင်ဆိုင်ဖြစ်ရှင်းနေရတဲ့အကန့်ခါနာတွေလည်းအောင်မြင်သွားမယ်ကောင်းချိုးတို့ပေါပေါမှရုံရုံချင်းချင်းလေးဆောင်ရပေးပေးဖို့ကျွန်တော်များမေတ္တာရက်ခံပါမယ်နော်ဒါလေးကိုသေချာလေးတော့ပေးပါဒါဆိုရင်တန်နေထုတ်မယ်လုပ်ငန်းကြီးပိုင်းနဲ့အဆင်ပြေစေမယ်ကောင်းကျိုးတွေဖြစ်မယ်ဂျာတာပေးတော်မူလားဒွန်ရင်စံတော်လားပေးပါနာကြပါစေဆက်လက်ပြီးတော့ကျွန်တော်များဆွေးနွေးဟောပြောသွားမယ်နေ့နေ့လေးတစ်ခုကတောက်ကြတာတိမြရဲ့ကန်ကြမှာကန်စာတာဟော့စတန်လေးဖြစ်ပါလေဇန်နဝါရီလ16ရက်မှာဇန်နဝါရီ
31 နှစ်ပတ်တာကာလမှာ တောက်ကြသားများကန်ချာမှာကန်စာတာဆက်ဆက်တာမှာမမြောင်လင်ဘက်တော်ကိုကြီးဖျားပုံရောက်ရမယ်ကုန်းတော့ကထူးကြမယ် တဏှိယဖြင့် တံမူးကြီးပစ္စည်းဝယ်ယူပိုင်ဆိုင်ရမယ်အိုးအိမ်ချမ်းကြီးတိုက်တာအဆောက်အဝင်လိုက်မယ် စာတာဆက်ဆက်တာမှာဆိုလို့ရှိရင် 20ရက်ကနေ 31ရက် 100ရက်ကြာကာလမှာကန်ထူးရှင်နေဖြစ်ဖို့ စာတာကန်ချာမှာဂျိုးနက်ခတ်တွေပေါ်ပြနေတယ် ဒီကံဝေကံစီးပွားလက် ဆုံးရလက်အောင်ဝင်မယ်ဆိုတဲ့အတိတ်ဆောင်နမိတ်ဆောင်နေလားတောက်ကြသားသမီးတွေဖြစ်နေတယ်နော်အခုတာကာလဆက်ရတာကာလလေးမှာကောင်းချိုးပေးမယ်နှစ်ပတ်အတော်အတွင်းထဲမှာ20ရက်နဲ့36ရက်အတော်အတွင်းရက်တက်မြဆက်ရတာကာလဆိုတဲ့အတုံးလုံးလေးတစ်ခုဆက်ပြပေးထားတာကန်ထူးမယ်ကောင်းချိုးပေးမယ်တနည်းအားဖြင့်နည်းနည်းလေးမိသားစုရဲ့နောက်ပတ်သက်ပြီးစိတ်သဘောထားမတိုင်းဆိုင်တာဇကာညှင်းခုံရတာဇကာအမှားယုံဖြစ်
ဂျမ်းများတာလို့စကားများတာလို့နော်ဟိုရုံရောက်ကြောက်ဆစ်ဆင်းနေခံရတာလို့ဂယုဆိုင်ပေးရမယ်တနည်းအားဖြင့်ဂျိုင်းမှုနှမှုမိသားဆိုပြီးစိတ်ဝမ်းပွဲတဲ့ကိစ္စရဲ့မျိုးပေါက်ပေါက်တက်လို့တတိထားပေးဖို့ဂယုဆိုင်ပေးဖို့ဆရာအနေနဲ့အထုမြတ်တာရက်ခံပါပဲနော်ကံတို့လက်တို့ဖွင့်လှမ်းမယ်လုံလားစိတ်ဖားတို့ကောက်ချုပ်ပေးမယ်ဆောင်ရရှာအကန့်ကာဏစာတာဆက်ဆက်တာအင်္ဂါသားသမီးဘုဒ္ဓဟုသားသမီးနှစ်သွဲတော်ရံကိုစင်ကြပေးရမယ်လုံငန်းရေးကြောင့်ယုံမြင်ကဏတနည်းအားဖြင့်စိတ်ရောအလုံးယုံစိတ်သဘောတာမတတ်ဆိုင်တာကြုံတွေ့ရင်ဆိုင်ရတဲ့ဖြစ်စဉ်မျိုးပေါက်ပေါက်တက်လို့အတွက်ဘုဒ္ဓဟုသားသမီးနဲ့အင်္ဂါသားသမီးတို့ဆက်ဆံရေးဖို့တောက်ကြသားသမီးအထုတ်တရေပြုတ်ဖို့ဇာနေနဲ့မြတ်တာရက်ခံပြားစေနော်ရှင်ရအားဖြင့်ကံနေနေတဲ့ကံလေးမြင်ဖို့အတွက်ကံကောင်းခြင်းဖြစ်စေဖို့နှစ်ပတ်တကာလကြာတူလားအင်းများကာလစောင့်တွဲမှာပေါ့နော်အဲကံလေးတွေဓာတ်လေးတွေလက်လေးတွေစာတာကံလေးတွေကောင်းမှုစေလို့တဲ့အတွက်ရင်ွေးချက်တစ်ခတ်နဲ့ဖယဲတိစိတ်တုံးစိတ်မိမိဝင်းနံတော့တောက်ကြကြုံတောင်းလိုက်တော့လကောက်နေဖျားလိုက်တော့လကောက်မပြတ်မပတ်ကတ်လို့ပူဆောင်ပေးပေးပါဤကဲ့သို့ကတ်လို့ပူဆောင်ခြင်းအဖြစ်ကံတို့လက်တို့လုပ်ငန်းတို့အောင်းမြင်မယ်ရည်ရွယ်ချက်တို့ဖြစ်မြောက်မယ်ကုသိုလ်ကံလေးတွေကောင်းမွန်လာမယ်ကံစာတာညံ့နေတာလေးတွေကံစာတာနှိမ့်နေတာလေးတွေလည်းကောင်းမွန်သွားမယ်ဖယဲတိစိတ်ကလေးတုံးစိတ်နဲ့ရင်ွေးချက်လေးတစ်ခတ်ပူလူပေးပါဒါဆိုလို့ရှိရင်ကန်တင်းနေတဲ့အခန်းကဏ္ဍလေးကောင်းမယ်အထိအငော့ဖြစ်နေတာတွေဇောင်းကြီးဝယ်ရေးကိစ္စအင်ချန်နေတိုက်ခိုက်ရောင်းချလို့တဲ့ကိစ္စရက်တွေရောင်းလာဝန်လာကိစ္စရက်မျိုးနဲ့အောင်မြင်သွားမယ်အဆင်ပြေနိုင်ရမယ်ကောင်းကျိုးတို့ထူးသွားမယ်ကောင်းကျိုးတို့ပေါက်ပေါက်လာစေမယ်ကံပွင့်မယ်လက်ပွင့်မယ်ကောင်းခြင်းအဖျားဖျားပေါက်ပေါက်ကိုဇာနေနဲ့ပြည့်မြတ်ထားပါလေတောက်ကြတော်များဟောစိတ်ညပြချမ်းမှာချမ်းတော်တော်မကြပါစေလို့အထူးကျွန်တော်များပုံနဲ့တော်ပြီးဆရာမထုံးမှာဆုံးမခွန်ဆုတောင်းမြတ်တာဘုရားအပ်ပါလေဆလာပြီးတော့ဆရာလေးနဲ့ဆွေးနွေးဟောပြောပေးမယ်ဒီနေ့လေးကတော့စနေသားသမီးရဲ့ဂန်ကြမှာဂန်စာတာဟောစတန်လေးဖြစ်ပါလေမင်္ဂလာပါစနေသားသမီးခင်ဗျာစနေသားသမီးခင်ဗျာဇန်နဝါရီလ16ရက်မှာဇန်နဝါရီလ31ရက်နှစ်ပတ်တကာလမှာ2024ဇန်နဝါရီလရဲ့လာဝက်ဒုတိယပတ်နနေ့ဒီဇာတာပိုင်းကပတ်သက်ပြီးဇာတာဆက်ဆက်တာမှာတတိပြုရလိမ့်မယ်23ရက်နဲ့31လားကောင်အပိုင်းတွင်းမှာခလုတ်တိုက်တက်တယ်ကျန်ရဖြစ်ရောင်းသားဝင်မှာဖြစ်တာစပိန်ဆိုင်ကယ်ကားဆိုင်ရန်တရားတို့နဲ့ပတ်သက်ပြီးတော့အယောအစားပြတ်တာမှာကြုံလာတိုင်းရှိနေတယ်နနေ့ဒီကလူဆိုင်လေးပေါ့တတိပြုဇာနေနဲ့မြတ်တာရက်ခံပြားစေအလောတက်စေအလောတက်ကြီးဆုံးဖြတ်တာလည်းမလုပ်သေးဘူးဒီအရာဝတ္ထုဖြစ်စေတစ်ခုကိုနှစ်ချိုက်သဘောကျတယ်ဝယ်လို့လဲဆိုရင်လည်းနာနယ်တို့ခောက်တယ်လေဆက်စားစင်ချင်ပြပါဆောင်ရွက်အကျိုးထုတ်မယ်နေနာကျုံဆုံးပြောချင်မှဖြစ်စေကံတို့ဖွင့်မယ်လက်တို့ဖွင့်လာမယ်လုပ်ငန်းရေးပိုင်းဆိုင်ရာအကောင်းချုပ်ဖြစ်ဖို့ဇာနေနဲ့စာတာမြင်ထားတယ်အရှိရေးကံကောင်းတယ်မိသားစုရေးကံစာတာကောင်းမှုနေတယ်ညံ့နေတာကလုပ်ငန်းရေးငွေကြေးအကြောင်းကကိစ္စနဲ့ပတ်သက်ပြီးသတိထားမယ်တနည်းအားဖြင့်ရှင်းကားတဲ့ငွေကြေးကိစ္စရဲ့အလိမ်ညာခံရတာတနည်းအားဖြင့်ရင်းနှီးမြှုပ်နှံမှာကိစ္စစစ်တရဆောင်ရွက်တာမျိုးမလုပ်မိဘူးအရေးကြီးတယ်အန်တယ်ရဲ့နည်းနည်းလေးဝန်းရံနေတာမျိုးလည်းကြောင်ပေးနေတယ်တဏှာသာသမီးဇာတာဘေးသာသမီးအထုအင်းလေးနဲ့နှစ်ပဲကိုဤရပိုင်းအတွက်နန်းနယ်ရောင်းလာပန်းနဲ့လုံငန်းကြီးနှစ်ပဲတဏှာဖြင့်လုံဆောင်နေတဲ့နေပဲမှာတတိထားပဲခွဲစားလုံငန်းလုံငန်းဆောင်ရွက်တဲ့နေရာနာမည်ကိုတိခါချဆင်းတာအတိုက်ခတ်ကြုံရတာစိတ်ပန်းလူပန်းဖြစ်တာလို့ကြုံတွေ့ရခင်ထားမှာရောက်ရှိလို့ဇာအနေနဲ့နန်းနယ်လေးကလူဆိုင်စေတယ်အကျိုးပိတ်ကိင္ကဏအဖြစ်ဆရာစားတာဆက်ဆက်တာတိကိင္ကဏ၅ကိင္ကဏ၆ကိင္ကဏတို့အကျိုးပိတ်တောင်းကျိုးတို့ပေါပေါ့နန္ဒလေးအကြောင်းကာလအဖြစ်စတိပြုမှာဆိုလို့ရှိရင်ဆာဆာတာဆက်ဆက်တာအပြာရောင်အဖြူရောင်ဤကာလနှစ်ယောက်ကိုဂယုဆိုင်ပြပါအဖြူရောင်ဒီအကြောင်းနဲ့ပြကအကျိုးမပေးဘူးเนาะဝိနေစနေနဲ့ကိုဝိဆိုင်ချက်ဂယုဆိုင်ပြမယ်တနည်းအားဖြင့်အရှိတောင်တော့အရက်တွာလာခြင်းဂယုဆိုင်ပြရမယ်ဂယုဆိုင်ပြဖို့လိုအပ်တယ်ခြေချောင်းခရီးလေချောင်းခရီး
ရက်ကိုဆရာအနေနဲ့စင်ကြံတင်းတဲ့ရက်ပိုင်းလေးကိုမှားထားတဲ့အကန့်ကန့်လေးအထုကယူဆိုင်ကိုလုတ်အပ်မယ်ကယူဆိုင်တင်းတယ်ကြာမိုင်းဇာတာမှာဆိုလို့ရှိရင်ဆရာအနေနဲ့ဇာတာဆက်ဆက်တာရှေ့စစ်လက်စစ်ကြိုက်တာရှေ့တော့ခောက်ကြတာခောက်လဲကြတာရှေ့လက်ကယူဆိုင်ရမယ်ရှေ့တင်သွားတာဟုတ်လားတနည်းဖြင့်ဒူးကယူဆိုင်ရမယ်ကယူဆိုင်ပေးဖို့လုတ်အပ်တယ်အဲ့ဝေဒနာပိုင်းလေးနဲ့အစင်မပြေဘူးကယူဆိုင်ကိုဆရာအနေနဲ့မြတ်တော်ရက်ကနေစနေသားသမီးခင်ဗျာအိနပတကာလမှာကံကောင်းခြင်းကံတို့လက်တို့စီပွားစားတာတို့အောင်မြင်စေလို့တဲ့အတွက်ရင်ရွေးချတစ်ခွက်နဲ့တင်ပေါ်တိစိတ်တုံးစိတ်ကိုသိစားကတ်လို့ပါတင်ပေါ်တိစိတ်ကလေးတုံးစိတ်နဲ့ရင်ရွေးချနေတစ်ခွက်မိမိနေအိမ်ဖျားတော်၎င်းတနေ့အဖြစ်စန္ဒီချိုတောင်းတော်၎င်းဖျားစိတ်တို့မှာမပြတ်မကလူတန်းပေးပေးပါအိကဲတို့လူတန်းပူဆော့ပေးခြင်းအဖြစ်ကံနေနေတာလေးတွေကံဇာတညာဖြစ်နေတာလေးတွေကံလက်ပိတ်နေတာလေးကံနေလက်တွေလည်းပွန်းနှံပါမယ်လုပ်ငန်းကင်ငန်းတွေလည်းအများကြီးအောင်မြင်ပါပါခဏနေခဏနာတော့ခဏသာသမီးအပေါင်းကိုစိတ်မြပြချမ်းမချတော့မချပါသေးစံနေသားသမီးများလည်းလူရဲ့စံတော်မှပြေးပါပါသေးခဏနေခဏသာသမီးခဏကျွန်တော်များပုံနဲ့တော်ပြီးတဲ့ဆရာရနိုင်ထုံးကတော့ရန်ကုန်တာဂီတာကြောက်တိုင်မတိုင်ကပီတယ်မတ်ကတ်ကြီးရဲ့ဘေးအေးစေဒီလားတိုင်းနံပါတ်200ကိုမြင်းမြင့်ထပ်ပါမကြီးရက်ွက်တောက်ပုံမျိုးနဲ့မှာခဏနေခဏသာသမီးကန်ချမှာကန်စားတော့ကိုနေစင်နဲ့မြဆွေးမြဟောပြောပေးတဲ့ရှိပါတယ်ဇေယထဆက်သွန်နိုင်တဲ့ပုံနံပါတ်လေးတွေကတော့တုံညာကို၄ကြီးပဲ၅လုံးပါနော်၄၅လုံးတုံညာတုံညာ၄ခုနဲ့တုံညာကိုခုံ၅လုံး၆မြတင်၅တို့ကိုဓာတ်ရိုက်ဆက်သွန်မင်းများနိုင်ပါတယ်ခဏနေခဏနာတော့ခဏရဲ့သားသမီးအားလုံးကိုစိတ်ငပ်ပြအကြောင်းမှားတော့လို့မကြပါစေလို့ရင်စံတာများတလုံးတော့ပြေဝနိုင်ကြပါစေလို့စုံမုံကောင်းဆိုတော့မေတ္တာပို့တရင်2024ဇန်နဝါရီလ16ရက်မှာဇန်နဝါရီလ24ရက်နှစ်ပတ်တာကာလကံကြမ္မာကံစားတာအချိန်များဆွေးရဟောပြောခြင်းကိုအိနီယာမှာပဲရနာပါရစေကိုစိတ်နှပြကြမှာချတာတော့မချပါဘူးဟုတ်ရှာပြီရှာပြီရှာအားလုံးပဲမင်္ဂလာပါလို့ခင်ဗျာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာကြီးရန်နိုင်ထွန်းရဲ့နှစ်ပတ်စာပုံနာပြီဟောဆန်းကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောဆန်းကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကို subscribe မနေရဘူးဆိုရင် subscribe နေပြီးအားပေးသွားကြပါနောက်နေ့မြဟောဆန်းမြားနားဆင်နိုင်ရအတွက်လည်း like and share လေးလုပ်ပေးသွားဖို့မပေးကြပါနဲ့နော်အားလုံးသောချစ်မိတ်ဆွေချစ်ပြတ်ပေါင်းစိတ်ချမ်းသာခြင်းကိုယ်ကျေးဇူးခြင်းနဲ့ပြည့်စုံကြပါစေလို့လည်းကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေဆုတောင်းမေတ္တာပို့သလိုက်ပါတယ်ခင်ဗျာကဲခုဆက်လက်ပြီးတော့ဆရာကြီးရန်နိုင်ထွန်းရဲ့ဟောဆန်းကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါခင်ဗျာအဘိုးရဲ့မမေကြီးတို့မိသားစုကကြီးနေတဲ့လူတွေလူတော်မွေးကလည်းပဲကြက်ကြက်တော့နော်ဒီဇာတ်ရံကိုဝင်ရတာဘုရားတန်မှုကနေစားတော့ဘုရားတန်မှုကနေစားရင်ဘုရားတန်သောတာဝဉာဏ်ဓာတ်ရံကိုနေစားတော့မာနာဘုရားပစီအဲဒါဘုရားကိုတော့ဓာတ်ရံကိုနေစားတော့ဓာတ်ရံကိုနေစားတော့ဘုရားပစီနာပစီရောဘုရားတန်မှုကဓာတ်ရံကိုနေစားတော့မာနာဘုရားပစီနာပစီရောကာယရေကောင်းဝင်ဓာတ်ရံမှုကနေစားတော့ဘုရားပစီနာပစီရောဘာလဲစိုးရတာဘာလဲဘာလဲစရမညာဝိရပစီနမစီယောသဒ္ဒနာသောတာဝဉာဏဓာတုယာတံဘာလဲစရမညာဝိရပစီနမစီယောခန္ဓာယနာနာဝဉာဏဓာတုယာတံဘာလဲစရမညာဝိရပစီနမစီယောရာသနာသီဝဝဉာဏဓာတုယာတံဘာလဲစရမညာဝိရပစီနမစီယောပရဘာယနာကဝဉာဏဓာတုယာတံဘာလဲစရမညာဝိရပစီနမစီယောဘာလဲစကဝဉာဏဓာတုယာတံဘာလဲစရမညာဝိရပစီနမစီယောသဒ္ဒနာသောတာဝဉာဏဓာတုယာတံဘာလဲစရမညာဝိရပစီနမစီယောခန္ဓာယနာကနာဝဉာဏဓာတုယာတံဘာလဲစရမညာဝိရပစီနမစီယောသာသနာသောဝဉာဏဓာတုယာတံဘာလဲစရမညာဝိရပစီနမစီယောပရဘာယနာကဝဉာဏဓာတုယာတံဘာလဲစရမညာဝိရပစီနမစီယောရူပနာသဒ္ဒနာကနာယသနာသာသနာဘုရဘာနမောဓာတုယာတံဘာလဲစရမညာဝိရပစီနမစီယောယရူပနိတိယမောဓာတုသာမောဝဉာဏဓာတုသာဝိတံနိသာဝမနောဓာတုယာသမနောဝဉာဏဓာတုယာသံမုက္ကနိသရမာနအာဟုကတပစီယေနာပစီ